မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားရဲဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာဒေါ်လာရေးလုပ်ငန်းတွေလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေကိုငြိမ်းချမ်းရေးဆွေးနွေးမှာမဟုတ်ဘဲအမြင့်ပြတ်ချေမှုန်းမယ်လို့စစ်ကောင်းဆောင်ပြောကြားလိုက်တဲ့ဆိုတဲ့သတင်းနဲ့နောက်ဆုံးရရှိထားသောသတင်းများကိုစူးစီးတင်ဆက်ပေးပါမယ်စစ်အာဏာသိမ်းကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်က၎င်းတို့ဂျမ်းဖက်အဖွဲ့အစည်းများဖြင့်ကြီးညာထားပြီးတော်လိုင်းလုပ်ငန်းတွေလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေနဲ့ထောက်ခံအားပေးနေတဲ့အဖွဲ့အစည်းတွေကိုငြိမ်းချမ်းရေးဆွေးနွေးမှာမဟုတ်ပဲအမြင့်ပြတ်တဲ့အထိချေမှုန်းမှာဖြစ်တယ်လို့ပြောကြားလိုက်ပါတယ်ရမန်နေမရက်ကပြုလုပ်တဲ့စီရေးပြမိန်ကောမှာ၎င်းရဲ့လက်အောက်ခံစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအခုလိုထည့်သွင်းပြောဆိုခဲ့တာပါစစ်ကောင်ဆောင်ကတော်လိုင်းအင်အားစုတွေကို၎င်းတို့ရဲ့နိုင်ငံဝန်ထမ်းတွေဆရာဆရာမတွေအပြစ်မဲ့ပြည်သူတွေအုပ်ချုပ်ရေးမှုတွေကိုအကြောင်းမဲ့တပ်ဖြတ်နေတယ်အကြမ်းဖက်အဖွဲ့အစည်းတွေလို့ပြောဆိုသွားခဲ့ပါတယ်တော်လိုင်းရဲ့အင်အားစုတွေဘက်ကတော့အပြစ်မဲ့ပြည်သူတွေကိုတပ်ဖြတ်တာမျိုးမရှိပဲစစ်ကောင်စီတပ်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေစစ်တပ်သတင်းပေးဒလန်တွေစစ်ကောင်စီခန့်အုပ်ချုပ်ရေးမှုယာယီမှုတွေပြူစောထီးတွေနဲ့စစ်ကောင်စီတောက်တိုင်ဌာနဆိုင်ရာရုံးတွေကိုသာတိုက်ခိုက်တာဖြစ်ပြီးအကြောင်းမဲ့လူသက်မီးရှို့တဲ့အကြမ်းဖက်လုပ်ငန်းတွေကိုစစ်ကောင်စီဘက်ကသာလုံဆောင်နေတာလို့ပြောဆိုထားပါတယ်လက်ရှိမှာစစ်ကောင်စီတပ်ကဒီနှစ်ကုန်ထိတစ်ဖက်သက်ပြည့်ရက်မယ်လို့ကြေညာထားပေမယ့်တိုင်းရင်းသားတပ်မတော်တွေအပါအဝင်ဒေသလိုက်ဖွဲ့စည်းထားတဲ့ပြည်သူကာကွယ်ရေးတပ်တွေနဲ့ပါဒေသအနှံ့တိုက်ပွဲဖြစ်ပွားနေပြီးနေ့စဉ်ထိခိုက်ဒေဆိုးမှုမြင့်တက်နေတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်အတွက်အင်ဂျင်ကြောက်ဖျားထုလုပ်နေသောရုံထောင်တော်ရဆရာတော်ဦးတေဇနီယာမိရှုတက်ဖြတ်ခံရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းကြောက်ပရောင်းမြို့နယ်ကျွဲကံရွာရှိမြောက်ဖက်သုံးပိုင်ခန့်အကွာတွင်တော်ရကျင့်နေထိုင်ပြီးနိုင်ငံတော်တိုင်ပင်ခံတော်အောင်ဆန်းစုကြည်အတွက်အင်ဂျင်ကြောက်ဖျားဆင်းထုတော်ထုလုပ်နေသောရုံထောင်တော်ရဆရာတော်အရှင်ဦးတေဇနီယာကိုမလ25ရက်နေ့ညပိုင်းတွင်မိရှုတက်ဖြတ်ခံရကကပိယကိုပါတက်ဖြတ်သွားကြောင်းဒေသခံများကပြောပါရယ်မလ25ရက်နေ့ညအချိန်တွင်ဆရာတော်နှင့်ကပိယကိုလူတစုကလာရောက်ဖမ်းဆီးပြီးမိရှုတက်ဖြတ်သွားကြောင်းနနပိုင်းဆုံးကရန်လာသောတကားကကြောင်းရောက်သောအခါမှာဆရာတော်နှင့်ကပိယအသက်ခံရသည်ကိုတွေ့ရှိရကြောင်းဒေသခံတို့ကပြောပါရယ်မနက်အာယုံဆုံးသွားပို့တော်မှာဆရာတော်ကိုမိရှုတက်ဖြတ်ထားတယ်ဆိုတာသိရတာလက်တစ်ဖက်ကိုလက်ပြန်ကျိုးတုပ်ထားတယ်မိကျွမ်းနေတဲ့အလောင်းသားမှာဓာတ်တစ်ချောင်းတွေ့ရတယ်။ကက်ပီယာကိုလည်းတတ်ထားတယ်။သာသနာကားတွေကိုလည်းရောက်ထဲတွန်းချထားတယ်လို့ဒေသခံတို့ကပြောပါရယ်။ဆရာတော်ဟာအရက်ဆွဲနေသူများနဲ့မူရစေဝါဆွဲနေသူများကိုမေတ္တာဖြင့်ရက်ဖြတ်ပေးခြင်း။မူရစေဝါဖြတ်ပေးမှုများကုသလှုပ်ဆောင်ပေးသည့်အတွက်ကြီးညိုသူပေါ်များသည့်တော်ရဆရာတော်တစ်ပါးလည်းဖြစ်ကြောင်းသိရပါရယ်။2020ခုနှစ်ဇူလိုင်လတွင်ဆရာတော်ကတော်တဲ့တနေရာမှာ2015ခုနှစ်ကတည်းကတွေ့ရှိခဲ့သောအရှိ46ပေလုံးပတ်5ပေခွဲရှိသည့်ကြီးမားသောအင်ဂျင်ကြောင့်ကိုတွေ့ရှိခဲ့ရကြောင်းအဆိုပါအင်ဂျင်ကြောက်ကိုဗုဒ္ဓရုပ်ပွားတော်လေးစုထုဆင့်နေကြောင်းနိုင်ငံတော်၏အတိုင်းပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်အတွက်ဒဇူပေးအမည်ဖြစ်ကြောင်းမိန့်ကြားခဲ့ပါသေးတယ်။ရုံထောင်တော်ရဆရာတော်နှင့်နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်တို့သည်မွေးတက်ကြတဲ့အတူမွေးလာအတူဖြစ်ပြီးမွေးရအားဖြင့်၃ရက်သာကြာချကြောင်းအင်ဂျင်ကြောက်၏တဘောကအေးချမ်းသည့်အတွက်နိုင်ငံတော်၏အတိုင်းပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကိုကိုယ်နိုင်ရန်အင်ဂျင်ကြောက်ဖြင့်ထုဆစ်ပူဇော်ထားသောဖျားဆင်းထုတော်ကိုလူဒန်းပူဇော်လိုခြင်းဖြစ်ကြောင်းဆရာတော်ကမိန့်ကြားခဲ့ပါသည်။ဆရာတော်ကဒေါန်ဆန်းစုကြည်အတွက်ဖျားဆင်းထုတော်ထုတ်နေတယ်ဆိုတာဒီပဝင်းကျင်ကအားလုံးသိကြတယ်။ဆရာတော်ကို NLD နဲ့ဒေါန်ဆန်းစုကြည်ကိုမထောက်ခံနဲ့ဘက်မတူသူတွေလာပြီးတက်ဖြက်လှုပ်ကြံသွားတယ်ဆိုတာပြောနိုင်ပါတယ်လို့ဒေသခံတဦးကပြောဆိုထားပါတယ်။အဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။